ီနေ့တို့သတင်းကြေညာကိုတင်ဆက်ပေးပါမယ်။မိခင်သမ္မတဒေါ်နယ်ထရမ့်ရဲ့လက်ထောက်တအုပ်အဖြစ်အချိန်တော်ကြာအမှုထမ်းနေတဲ့သူအင်ပြီးတော့ပြန်ကြားရေးဌာနညွှန်ကြားရေးမှူး Hope Hicks ကိုသမ္မတမဲဆွေရွေးကောက်ပွဲကာလမှာရုရှားနဲ့ဆက်နွယ်မှုတွေကိုစုံစမ်းစစ်ဆေးနေတဲ့လွှတ်တော်ကော်မတီကမနေ့တုန်းကစစ်ဆေးခဲ့ပါတယ်။ထိုင်းမဲ့လေအောက်လွတ်တော်ထောက်လှမ်းရေးကော်မတီရှေ့မှောက်နိုင်တော်ကြမေးမြန်းမှုတွေအတွင်း73လကြာအင်ပြီးတော့မှအမှုထမ်းခဲ့တဲ့ကိစ္စတွေကိုလွှတ်တော်အမတ်တွေကမေးမြန်းတာတွေကိုဖြေကြားဖို့ညှင်းဆိုခဲ့ပါတယ်။ထရမ့်မိသားစုရဲ့လူထုဆက်ဆံရေးတာဝန်ခံအဖြစ်တမိဖြစ်သူအီဗန်ကာထရမ့်ရဲ့အဝတ်ထည်လုပ်ငန်းတွေကိုကြော်ညာရာမှာတာဝန်ယူခဲ့ဘူးတဲ့ Hicks ဟာနောက်ပိုင်းမှာတော့2016သမ္မတရွေးကောက်ပွဲအတွက်ထရမ့်ရဲ့မဲဆွယ်စည်းရုံးရေးအဖွဲ့မှာပါဝင်ခဲ့ပါတယ်။ကလသမဂ္ဂကပိတ်ဆို့တန်းခတ်တားမြစ်ထားတဲ့စစ်လက်နက်ပစ္စည်းတွေကိုမြောက်ကိုရီးယားကတင်ပို့ခဲ့တဲ့နိုင်ငံတွေထဲမှာမြန်မာနိုင်ငံလည်းပါဝင်နေကြောင်းကြေညာသူတွေကပြောဆိုလိုက်ပါတယ်။ကလသမဂ္ဂရဲ့တားမြစ်ချက်ကိုချိုးဖောက်ပြီးတော့မြန်မာနိုင်ငံကိုပယ်ထိန်ထက်မစ်ဆိုင်းတုံးစနစ်တင်ပို့ခဲ့သလိုစီးပြားနိုင်ငံကိုလည်းပယ်ထိန်ထက်မစ်ဆိုင်းတုံးနဲ့ဓာတ်လက်နက်တွေတင်ပို့ခဲ့တဲ့အကြောင်းမြောက်ကိုရီးယားအပေါ်တန်းခတ်မှုတွေကိုစောင့်ကြည့်အကဲခံနေတဲ့ကြေညာသူအဖွဲ့ကအစိုးရခန့်စာထုတ်ပြန်မှာပြောဆိုခဲ့ပါတယ်။ Rocket ဒုံးပစ်စင်တွေမြေပြင်ကနေပြီးတော့ဝင်ဟင်ပစ်မစ်ဆိုင်းတုံးတွေနဲ့ပယ်ထိန်ထက်မစ်ဆိုင်းတုံးတွေပါဝင်တမယိုးကြလက်နက်တွေမြန်မာနိုင်ငံကိုမြောက်ကိုရီးယားကတင်ပို့ခဲ့တဲ့အထောက်အထားတွေကိုကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတခုကတင်ပြထားတဲ့အကြောင်းမိနစ်နှောင်းပိုင်းလုံးကထုတ်ပြန်လိုက်တဲ့စာမျက်နှာ200ကျော်ပါဝင်တဲ့အစည်းအဝေးခန်းစာကိုကပြီးတော့ AP သတင်းကဖော်ပြထားပါတယ်နိုင်ငံတော်လူဝဲအုပ်ပဒေနဲ့ဖမ်းဆီးခံထားရတဲ့ Writers Lane တောင်နှစ်ယောက်တို့ကိုဒီကနေ့မှ6ကြိမ်မြောက်ရုံးထုတ်ခဲ့ပါတယ်။ရခိုင်ပြည်နယ်မှာရှိနေတဲ့ပဋိပက္ခအခက်အခဲတွေနဲ့နိုင်ငံတကာကဆွဆွေးနေတဲ့ကိစ္စရပ်တွေဖြေရှင်းနိုင်ဖို့အတွက်ဗလိုက်မှုကင်းတဲ့မီဒီယာသမားတွေကိုရခိုင်ပြည်နယ်ကိုဆေးလွတ်ပေးဖို့လိုအပ်တယ်လို့လက်ရှိချိန်မှာရခိုင်ပြည်နယ်တွင်သတင်းအမှန်ကိုအစိုးရကိုယ်တိုင်ရရှိဖို့ခက်ခဲနေတယ်လို့ဖမ်းဆီးခံရတဲ့သတင်းတောက်တွေကပြောပါတယ်။အမှုနဲ့ပတ်သက်ပြီးတော့စစ်ဆေးဖို့တင်ပြထားတဲ့တရားလိုပြသက်တွေ25ရောက်အထိရှိနေတာကြောင့်အခုလိုသက်တွေတယောက်ချင်းစီကိုသတင်းတစ်ပတ်စီခွာချင်းနေမယ်ဆိုရင်တော့အားလုံးစစ်ဆေးပြီးစီးဖို့အတွက်ကြာဦးမယ်သဘောရှိနေပါတယ်။သတင်းကြီးချုပ်ကိုတင်ဆက်ပေးခဲ့ရဖြစ်ပါတယ်။